အိုးအပဖျားသခင်ဒီနေ့မှာကိုရောရဲ့နှုတ်ကပတ်တော်ကိုဖတ်ရှုကြားနာဖို့ရာရွေးချယ်ခြင်းခံရတဲ့အတွက်ကိုရောကိုကျေးဇူးတင်ပါတယ်။တန်ရှင်တော်ဝိညာဉ်တော်ဖျားတပည့်တော်တို့ကိုအလင်းနှင့်အသိပညာကိုပေးသနာတော်မူပါ။နေ့စဉ်ဘဝမှာကိုရော၏အလိုတော်ကိုလိုက်နာဆောင်ရွက်နိုင်အောင်ကိုညီဆောင်မတော်မူပါမည်အကြောင်းသခင်ယေရှု၏နာမတော်အားဖြင့်တောင်းလျှောက်ကြပါတယ်။အာမင်။မင်္ဂလာပါတမန်ကျမ်းစာခီးစဉ်ရဲ့212ရက်နေ့ကိုရောက်ရှိလာပါပြီ။မနေ့ကဘဝရဲ့ဒုက္ခနဲ့ဘေးအန္တရာယ်တွေကြားမှာဖြတ်သန်းရချိန်မှာအတူရှိနေတော်မူမဲ့ဖရာသခင်ရဲ့မြတ်တာရေစကြည်လရဲ့ပြင်းထန်တဲ့အတိတ်နမိတ်ပြချက်တွေနဲ့အတူဖြောင့်မတ်သူတို့ရဲ့အကြံစီအကြောင်းလေ့လာခဲ့ကြရပါတယ်။ဒီနေ့မှာတော့ပါရှန်ဘရင်ကုရုအားအသုံးပြုပြီးကယ်တင်မဲ့ဖရာသခင်ရဲ့အချုပ်အခြာအာဏာဘာဘူးလုံရုပ်တုများရဲ့လဲပြိုခြင်းရေစကြည်လကျမ်းပါတိုင်းပြည်ရဲ့ဇတ်သိမ်းတတိပေးချက်နဲ့အတူတုတ်တန်ကျမ်းပါသင်ခန်းစာများကိုဆက်လက်လေ့လာကြရမှာဖြစ်ပါတယ်။ဒီနေ့ဖတ်ရှုရမယ့်ကျမ်းပိုက်တွေကတော့ဟေရှာယအနာဂတ်ကျမ်းအခန်းကြီး45နဲ့46ရေစကြည်လအနာဂတ်ကျမ်းအခန်းကြီး6နဲ့9တုတ်တန်ကျမ်းအခန်းကြီး7အခန်းငယ်6ကနေ12တို့ဖြစ်ပါတယ်။ဟေရှာယအနာဂတ်ကျမ်းအခန်းကြီး45နဲ့46မှာကုရုရှင်ဘုရင်မင်းကိုဆေလွတ်ခြင်းအကြောင်းကြားနာကြရမှာဖြစ်ပါတယ်။အခန်းကြီး45မှာဖျားသခင်ဟာမိမိလူမျိုးကိုတုံ့ပန်းဘဝကနေကယ်နှုတ်ဖို့ဖျားကိုမတိသေးတဲ့ပါရှန်ဘုရင်ကုရုကိုဗိတ်သိက်ပေးထားသောသူအဖြစ်အသုံးပြုမဲ့အကြောင်းမိန့်တော်မူပါတယ်။ဖျားသခင်ကငါသည်ထာဝရဖျားဖြစ်၏ငါမှတပါအခြားသောဖျားမရှိဟုမိန့်တော်မူပြီးဖန်ဆင်းရှင်အဖြစ်မိမိအချုပ်အခြာအာဏာကိုပြသထားပါတယ်။အခန်းကြီး46မှာတော့ဘာဘူးလုံရဲ့ရုပ်ထုများဘေလနဲ့နဘောဟာတတဝါများပခုံးပေါ်မှာဝန်ထုတ်ဖြစ်တင်ဆောင်ခြင်းခံရပြီးလဲကျပျက်စီးရချိန်မှာဖျားသခင်ကတော့မိမိလူမျိုးကိုမွေးကင်းစားကပင်ချီပိုးပြီးအသက်ကြီး၍သပင်ဖြူသည့်တိုင်အောင်ငါမဆမယ်လို့နှိုင်းရှင်ဖော်ပြထားတာကိုကြားနာကြရမှာဖြစ်ပါတယ်။ဟေရှာယအနာဂတ်ကျမ်းအခန်းကြီး45အကျဉ်သူ၏ရှေ့မှအပြည်ပြည်တို့ကိုနှိမ်ချ၍ရှင်ဘုရင်တို့ကိုတစားချွတ်လျက်အတွင်းတကားတို့ကိုမပိတ်ရဘဲနှစ်ရွက်ရှိသောတကားတို့ကိုဖွင့်ခြင်းကအကျဉ်သူ၏လက်ရာလက်ကိုငါထောက်မှ၏ထိုသူတည်းဟုသောကုရုမင်းထာဝရဘုရားပေးတော်မူ၍ဗိတ်သိက်ခံသောမင်းအားမိန့်တော်မူသည်ကသင်ရှိမှငါသွား၍မြင့်သောအရက်ကိုညီစေမည်ကျေးဝါတကားတို့ကိုချိုး၍တန်ကန့်လန့်တို့ကိုအပိုင်းပိုင်းဖြတ်မည်။မောင်မိုင်း၌ရှိသောဗန္တာလုံခြုံစွာဝှက်ထားသောဥစ္စာတို့ကိုသင်အားငါပေးမည်။သို့ဖြစ်၍ငါသည်သင်ကိုနာမည်ဖြင့်ခေါ်သောဣသေလအမျိုး၏ဘုရားသခင်ထာဝရဘုရားဖြစ်တော်မူကြောင်းကိုသင်သိရလိမ့်မည်။ငါကျွန်ယာကုပ်ငါရွေးကောက်သောသူဣသေလအတွက်ငါသည်သင်ကိုနာမည်ဖြင့်ခေါ်၏။သင်သည်ငါကိုမသိတော်လဲသင်၌နာမည်သစ်ကိုထပ်၍ပေး၏။ငါတပါးဒီသာထာဝရဘုရားဖြစ်၏ငါမှတပါးအခြားသောဘုရားသခင်မရှိသင်သည်ငါကိုမသိတော်လဲသင်၏ခါးကိုငါစီး၏တို့ဖြစ်၍ငါမှတပါးအခြားသောဘုရားမရှိငါတပါးဒီသာထာဝရဘုရားဖြစ်ကြောင်းကိုနေထွက်ရာအယက်သားနှင့်အနောက်မျက်နှာသားတို့သည်သိရကြလိမ့်မည်ငါသည်အလင်းကိုလှုပ်၏အမိုက်ကိုလည်းဖန်ဆင်း၏ငြိမ်သက်ခြင်းကိုဖြစ်စေ၏အမင်္ဂလာကိုလည်းဖန်ဆင်း၏ခတ်သိမ်းသောအမှုရာတို့ကိုငါထာဝရဘုရားပြုတော်မူ၏မိုးကောင်းကင်တို့အထက်မှယူကြလော့မိုးတိမ်တို့သည်တရားမိုးရွာကြစေမြေကြီးသည်ပွင့်၍ကဲတင်ခြင်းအသီးကိုတီးစေဖြောင့်မတ်ခြင်းတရားသည်တပြိုင်နက်ပေါက်စေထို့သို့ငါထာဝရဘုရားဖန်ဆင်း၏အကျဉ်သူသည်မိမိကိုဖန်ဆင်းသောသူနှင့်ဆန့်ကျင်ဘက်ပြု၏ထိုသူသည်အမင်္ဂလာရှိနေဦးချမ်းတို့တွင်အိုးချမ်းပါတကားအိုးမီကတင်သည်အဘယ်သို့သောအရာကိုလှုပ်သည်နည်းဟုအိုးထိန်သမားကိုဆိုရမည်လောငါကိုလှုပ်သောသူ၌လက်မရှိဟုတင်လှုပ်သောအရာကဆိုရမည်လောမိမိအဘအားတင်သည်အဘယ်သို့သောအရာကိုဖြစ်ပွားစေသည်နည်းဟု၍၎င်းမိမိအမိအားတင်သည်အဘယ်သို့သောအရာကိုမွေးဖွားသည်နည်းဟု၍၎င်းဆိုသောသူသည်အမင်္ဂလာရှိ၏ဣသေလအမျိုး၏တန့်ရှင်းသောဖျားထိုအမျိုးကိုဖန်ဆင်းသောထာဝရဘုရားမိန့်တော်မူသည်ကသင်တို့သည်ဖြစ်လက်တန့်သောအမှုတို့ကိုငါထံ၌မေးမြန်းကြလော့ငါသားတို့အတွက်ငါကိုယ်တိုင်ပြုသောအမှုအတွက်ကြောင့်ငါကိုစီရင်ကြလော့မြေကြီးကိုငါလှုပ်လေပြီမြေကြီးပေါ်မှာလူကိုလည်းဖန်ဆင်းလေပြီ
မိုးကောင်းငင်ကိုကိုလက်နဲ့ငါကြက်လေပြီမိုးကောင်းငင်တစားအပေါင်းတို့ကိုငါခန့်ထားလေပြီထိုသူကိုလည်းတရားတော်အတိုင်းငါပေါ်ထွန်းစေ၏သူသွားသောလမ်းကိုငါဖြောင့်စေမည်သူသည်ငါ၏မြို့ကိုတည်ဆောက်လိမ့်မည်တိမ်သွားချုပ်ထားခြင်းကိုခံရသောငါ၏လူတို့ကိုသူသည်အဖိုးမခံဆုမယူဘဲလွတ်လိမ့်မည်ဟုကောင်းငင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူ၏တပံထာဝရဘုရားမိန့်တော်မူသည်ကအေဂုတုပြည်၌စီးပူးသောဥစ္စာကုရှပြည်သားအယံမြင့်သောဒေဝအမျိုးသားပြုစုသောဂုံတွေဥစ္စာသည်တင့်ဘက်သို့ရောက်၍သိမ်းဥစ္စာဖြစ်ရလိမ့်မည်ထိုသူတို့သည်တင့်နောက်သို့လိုက်၍တန်ကြိုးနှင့်ချီနှောင်လျက်လမ်း၌ရှောက်သွားကြလိမ့်မည်တင့်ရှိမှပြတ်ဝတ်၍အကယ်စင်စစ်ကိုရော၌ဖျားသခင်ရှိတော်မူ၏ထိုမှတပါအခြားသောဖျားသခင်မြည်မြမရှိပါဟု၍တောင်းပန်ကြလိမ့်မည်။အိုဣသေလအမျိုး၏ဖျားသခင်ကဲ့တင်တော်မူသောဖျားအကယ်စင်စစ်ကိုရောသည်ကိုထင်ရှားစွာပြတော်မမူသောဖျားသခင်ဖြစ်တော်မူ၏။ရုပ်တုကိုလှုပ်သောသူအပေါင်းတို့သည်ရှက်ကြောက်၍မိန်မောတွေဝေကြလိမ့်မည်။အရှက်ကွဲ၍တပြိုင်နက်ဆုတ်သွားကြလိမ့်မည်။ဣသေလအမျိုးမူကားထာဝရဘုရားအဖင်ထာဝရကယ်တင်ခြင်းသို့ရောက်၍သင်တို့သည်ရှက်ကြောက်ခြင်းမိုင်တွေခြင်းနှင့်ကဘာအဆက်ဆက်ကင်းလွတ်ကြလိမ့်မည်။မိုးကောင်းကင်ကိုဖန်ဆင်းတော်မူသောထာဝရဘုရားမြေကြီးကိုပြုပြင်ဖန်ဆင်း၍အမြဲတည်စေတော်မူသောအရှင်အချီးနှီးဖန်ဆင်းသည်မဟုတ်တတဝါနေစရာဖို့ဖန်ဆင်းတော်မူသောဘုရားသခင်မိန့်တော်မူသည်ကငါသည်ထာဝရဘုရားဖြစ်၏ငါမှတပါအခြားသောဘုရားမရှိငါသည်တိတ်ဆိတ်စွာမဟောမြေကြီးထဲမှမှောက်မိုက်သောအရက်၌မဟောသင်တို့သည်ကျေးဇူးမရှိဘဲငါကိုရှာကြလောဟုယာကုပ်အမျိုးအားငါမပြောငါသည်ဖြောင့်မတ်စွာပြော၍အကြည်အလင်းဟောတတ်သောထာဝရဘုရားဖြစ်၏သင်တို့သည်စည်းဝေး၍လာကြလော့အတိုင်းတိုင်းအပြည်ပြည်တို့မှဘေးလွတ်သောသူတို့စည်းဝေးကြလော့မိမိထုလုပ်သောတစ်သားကိုဆောင်ရွက်သောသူမကယ်တင်နိုင်သောဖျားကိုပတ္ထနာပြုသောသူတို့သည်ပညာမရှိကြတည်င်းကြားပြောကြလော့လူများကိုအနီးသို့ခေါ်ခဲ့၍တိုင်ပင်ကြစေဤအမှုကိုရှေးကာလမှစ၍အဘယ်သူဖော်ပြသနည်းအထက်ကအဘယ်သူဟောပြောသနည်းငါထာဝရဘုရားဟောပြောသည်မဟုတ်လောငါမှတပါအခြားသောဘုရားသခင်မရှိငါသည်ဖြောင့်မတ်သောဘုရားကယ်တင်သောဘုရားဖြစ်ငါမှတပါအခြားသောဘုရားမရှိမြေကြီးစွန်းသားအပေါင်းတို့ငါကိုမျှော်ကြည့်၍ကယ်တင်ခြင်းကျေးဇူးကိုခံကြလော့ငါသည်ဘုရားသခင်ဖြစ်၏ငါမှတပါအခြားသောဘုရားမရှိငါရှိ၌လူတိုင်းဒူးထောက်ရမည်လူတိုင်းမိမိနှုတ်နှင့်သစ္စာခံရမည်ဟုကိုတိုင်တယ်၍ငါကျိန်ဆိုသောတရားစကားသည်ငါနှုတ်မှထွက်သည်ဖြစ်၍မပြည့်စုံဘဲမနေရထာဝရဘုရားအဖင်သာဖြောင့်မတ်ခြင်းနှင့်အစွမ်းတတ္တိကိုရပါသည်ဟုလူတိုင်းလျှောက်ရမည်ကိုတော်ကိုမနာလိုသောသူအပေါင်းတို့သည်အထံတော်သို့လာ၍ရှက်ကြောက်ခြင်းသို့ရောက်ရကြလိမ့်မည်ဣသေလအမျိုးသားအပေါင်းတို့သည်ထာဝရဘုရားအဖင်ဖြောင့်မတ်ရာသို့ရောက်၍ဝါကြွားကြလိမ့်မည်ဟေရှာယအနာဂတိကျမ်းအခန်းကြီး46ဘေလသည်ကြပြီးနေဘောသည်ကျိုးပဲ့ပြီသူတို့ရုပ်တုတို့သည်အခြေလေးချောင်းရှိသောသားတိရစ္ဆာန်တို့အပေါ်မှာရှိကြ၏သင်တို့ထမ်းဘူးသောဝန်ကိုတင်၍ပင်ပန်းသောတိရစ္ဆာန်တို့သည်ထမ်းရကြ၏သူတို့သည်ကျိုးပဲ့လျက်အတူလဲလျက်နေ၍မိမိတို့ထမ်းရသောဝန်ကိုမကယ်တင်နိုင်ပဲကိုယ်တိုင်သိမ်းသွားခြင်းကိုခံရကြသည်တကားအိုယာကုပ်အမျိုးသားတို့ငါစကားကိုနားထောင်ကြလော့ကြံကျင်းသောဣသေလအမျိုးသားအပေါင်းတို့ဖွာစားကပင်သင်တို့ကိုငါထမ်းလေပြီအမိဝမ်းထဲမှစ၍ငါဆောင်ရွက်လေပြီသင်တို့အသက်ကြီး၍သပင်ဖြူသည်တိုင်အောင်ငါသည်ထိုသို့သောသူဖြစ်၍သင်တို့ကိုဆောင်ရွက်မည်ငါပြုခဲ့ပြီးသည့်အတိုင်းထမ်းအောင်မည်ဆောင်ရွက်၍ကယ်တင်မည်သင်တို့သည်ငါကိုအဘယ်သူနှင့်ပုံပြကြမည်နည်းအဘယ်သူနှင့်တူစေကြမည်နည်းတူအောင်အဘယ်သူနှင့်ခိုင်းနိုင်ကြမည်နည်းရွှေကိုအိတ်ထဲကများစွာထုတ်လျက်ငွေကိုလည်းချိန်ခွင်နှင့်ချိန်လျက်ဗရိန်သမားကိုငား၍ဖျားကိုလှုပ်စေပြီးမှပြက်ဝစ်ကိုးကွယ်ကြသည်တကားထိုဖျားကိုပခုံးပေါ်မှထမ်း၍ဆောင်းသွားသဖြင့်သူ့နေရာ၌ထားကြ၏သူသည်လည်းမတ်တက်နေ၏သူ၏နေရာမှသူမရွေ့နိုင်သူကိုအော်ဟစ်တော်လဲ
သူသည်မထူးဒုက္ခဆင်းရဲတဲ့ကမကယ်မနှုတ်နိုင်အိုးဖောက်ပြန်သောသူတို့ဤအမှုကိုအောင်းမေ၍ယောက်ျားကုံကိုပြကြလော့တတိနှင့်ဆင်ခြင်ကြလော့ရှေးကာလ၌ဖြစ်ဖူးသောအမှုအရာတို့ကိုအောင်းမေကြလော့ငါသည်ဖျားသခင်ဖြစ်၏ငါမှတပါအခြားသောဖျားမရှိအဦးမှစ၍အဆုံးတိုင်အောင်၎င်းရှေးကာလမှစ၍မဖြစ်သေးသောအမှုအရာတို့ကို၎င်းဖော်ပြလျက်ငါအကြံတည်လိမ့်မည်ငါအလိုရှိသမျှကိုငါပြည့်စုံစေမည်ဟုဆိုလျက်ဝေးသောအရက်အရှိမျက်နှာမှငါ၏လက်ထောက်ကြီးဟုသောငှဲ့ရဲကိုခေါ်လျက်ငါသည်ဖျားသခင်ဖြစ်ငါနှင့်တူသောသူညီမျှမရှိငါသည်နှုတ်ထွက်အတိုင်းပြုမည်ကြံသည်အတိုင်းစီရင်မည်စိတ်ခိုင်မာ၍ဖြောင့်မတ်ခြင်းတရားနှင့်ဝေးသောသူတို့ငါစကားကိုနားထောင်ကြလော့ငါ၏ဖြောင့်မတ်ခြင်းတရားကိုအနီးသို့ငါဆောင်ခဲ့မည်အဝေး၌မနေရငါ၏ကယ်တင်ခြင်းကျေးဇူးလည်းမဖင့်နွယ်ရဇီးအောင်တောင်ပေါ်မှာငါ၏ကယ်တင်ခြင်းကျေးဇူးကို၎င်းဣသေလအမျိုး၌ငါဘုန်းကို၎င်းငါထားမည်ယေဇကျေလအနာဂတ်ကျမ်းအခန်းကြီး6မှာယေဇကျေလဟာရုပ်ထုကိုးကွယ်ရာဣသရေလတောင်တန်းများကိုမျက်နှာမူပြီးကြိုတင်ဗျာဒိတ်ပေးရပါတယ်။ယစ်ပလင်များရုပ်ထုစင်များပျက်စီးပြီးကျွင်းကြံသောသူတို့သည်တိုင်းတစ်ပါးသို့တုံ့ပန်းဖြစ်ပါသွားသောအခါမှာမိမိတို့ရဲ့အပြစ်ကိုအောက်မေ့၍နောင်တရမယ့်အကြောင်းလည်းပါရှိပါတယ်။အခန်းကြီး9မှာတော့တရားစီရင်ခြင်းအဆုံးသတ်နေ့ရက်ရောက်လာပြီဖြစ်ကြောင်းသူတို့ရဲ့ငွေနဲ့ရွှေသည်ထာဝရဘုရားရဲ့အမျက်တော်ထွက်ရာနေ့၌မကယ်တင်နိုင်ပဲယစ်ပရောဟိတ်ရဲ့ပညတ်တော်နဲ့မထေကြီးများရဲ့အကြံစီများပျောက်ဆုံးသွားမယ့်အကြောင်းသတိပေးထားပါတယ်။ယေဇကျေလအနာဂတ်ကျမ်းအခန်းကြီး6တပန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားသင်သည်ဣသေလတောင်တို့ကိုမျက်နှာပြု၍သူတို့တစ်ဖက်၌ပရောဖက်ပြုလော့။အိုဣသေလတောင်တို့အရှင်ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့။အရှင်ထာဝရဘုရားသည်တောင်ကြီးတောင်ငယ်မြစ်ချိုင်းတို့အားမိန့်တော်မူသည်ကားငါသည်ကိုယ်တိုင်သင်တို့အပေါ်သို့ဓာကိုရောက်စေ၍မြင့်သောအရက်တို့ကိုဖြိုဖျက်မည်။သင်တို့ရစ်ပလင်တို့သည်လူစိတ်ညံလိမ့်မည်။နေရုပ်တုတို့သည်ကျိုးပဲလိမ့်မည်။ရုပ်တုစင်တုတို့ရှေ့မှသင်တို့၏သူရဲများကိုငါလဲချမည်။ရုပ်တုစင်တုတို့ရှေ့မှဣသေလအမျိုးသားအသေးကောင်များကိုချထား၍ရစ်ပလင်တို့ပတ်လည်၌သင်တို့အယိုးများကိုငါဖြန့်ကျဲမည်။သင်တို့နေရာအရရ၌ရှိသောမြို့တို့သည်ပြိုပြက်၍မြင့်သောအရက်တို့သည်လူစိတ်ညံလျက်ရစ်ပလင်တို့သည်တုတ်တင်ပယ်ရှင်းလျက်ရုပ်တုစင်တုအမျိုးမျိုးတို့သည်ခုတ်လဲချိုးဖဲ့ခြင်းကိုခံရလျက်သင်တို့လှုပ်သောအရာတို့သည်ပျောက်ပြက်လျက်ရှိကြလိမ့်မည်သင်တို့အလယ်၌သူရဲတို့သည်လဲ၍တေးကြလိမ့်မည်ငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်သို့တော်လည်းသင်တို့သည်အပြည်ပြည်သို့ကွဲပြားကြသောအခါလူအမျိုးမျိုးတို့၏ဓာနှင့်လွတ်သောသူအချို့ရှိစေခြင်းကအကြံအကျွင်းကိုငါထားမည်ငါကိုစွန့်ပစ်၍မားယွင်းတတ်သောနှလုံးကို၎င်းရုပ်တုစင်တုတို့နှင့်မှားယွင်းလိုသဖြင့်လိုက်၍ကြည်သောမျက်စိတို့ကို၎င်းငါပယ်ဖြတ်သောအခါလွတ်သောသူတို့သည်တိမ်သွားခြင်းကိုခံရာအပြည်ပြည်တို့၌ငါကိုအောက်မေ့ကြလိမ့်မည်ပြုမိသမျှသောဆက်ဆုပ်ယွန်းရှာပွဲအမှုတို့ကြောင့်ကိုယွန်းရှာကြလိမ့်မည်ထို့သောအပြစ်ဒဏ်ကိုငါပေးမည်ဟုငါထာဝရဘုရားသည်အချီးနှီးမိန့်တော်မူသည်မဟုတ်ကြောင်းကိုသိရကြလိမ့်မည်အရှင်ထာဝရဘုရားမိန့်တော်မူသည်ကဣသေလအမျိုးပြုမိသမျှသောယွန်းရှာပွဲအမှုဆိုးတို့ကြောင့်အမင်္ဂလာရှိပါသည်တကားဟုဆိုလျက်လက်ခုပ်တီးလော့ခြေနှင့်ဆောင်းလော့အကြောင်းမူကားသူတို့သည်ဓာဘေးမွတ်သိပ်ခြင်းဘေးနာဘေးတို့ဖြင့်လဲ၍တည်ကြလိမ့်မည်ဝေသောသူသည်နာဘေးဖြင့်တည်လျက်နီးသောသူသည်ဓာဘေးဖြင့်ဆုံးလျက်ထိုဘေးမှလွတ်၍ကြံကျွင်းသောသူသည်လည်းမွတ်သိပ်ခြင်းဘေးဖြင့်တည်လျက်သူတို့၌ငါ၏ဒေါသအရှိန်ပြည့်စုံလိမ့်မည်ရုပ်တုစင်တုအပေါင်းတို့အားနန့်သာပေါင်းကိုပူဇော်ရာအရက်ရစ်ပလင်များပတ်လည်မြင့်သောကုန်းတောင်ထိပ်ရှိသမျှတို့အပေါ်စိမ့်သောတစ်ပင်အရိပ်ကောင်းသောတပိတ်ပင်ရှိသမျှတို့အောက်၌ရုပ်တုစင်တုတို့တွင်သူရဲတို့သည်လဲ၍တည်လျက်ရှိကြသောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်သူတို့အပေါ်မှာငါသည်လက်ကိုဆန့်၍ဒီဗလက်မြို့နှင့်ဆိုင်သောလွင်ပြင်ထက်သူတို့နေလေရာပြည်ကိုတာ၍လူစိတ်ညံရာအံ့ဩဖွယ်ရာဖြစ်စေသောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်ဟုမိန့်တော်မူ၏ယေဇကျေလအနာဂတ်ကျမ်းအခန်းကြီး9
နောက်တစ်ဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားအရှင်ထာဝရဘုရားသည်ဣတိလပြည်သားတို့ကိုရည်မှတ်၍မိန့်တော်မူသည်ကားပြည်လေးတောင်တို့သည်ဆုံးခြင်းသို့ရောက်ကြ၏တင်သည်ဆုံးခြင်းသို့ရောက်၍တင့်ပေါ်သို့ငါ၏အမျက်ကိုငါလွတ်လိုက်မည်တင်၏အကျင့်နှင့်အလျောက်ငါစီရင်မည်တင်ပြုမိသမျှသောယွန်းရှာပွဲအမှုတို့၏အကျိုးအဖြစ်ကိုဆက်ပေးမည်ငါသည်နှမျောစုံမဲ့ခြင်းမရှိဘဲတင်အကျင့်တို့၏အကျိုးအဖြစ်ကိုဆက်ပေးမည်တင်ပြုမိသောယွန်းရှာပွဲအမှုတို့သည်တင်၏အလယ်၌တည်ကြလိမ့်မည်ငါသည်ထာဝရဘုရားဖြစ်ကြောင်းကိုတင်သိရလိမ့်မည်အရှင်ထာဝရဘုရားမိန့်တော်မူသည်ကားဘေးတစ်ခုနောက်တစ်ခုရောက်လာ၏ဆုံးခြင်းဘေးရောက်လာ၏ဆုံးခြင်းဘေးရောက်လာ၏တင့်ကိုစောင့်ရက်ရောက်လာ၏အိုပြည်တော်သားတင်သည်အလှည့်ခံရသောအချိန်ရောက်လာ၏အချိန်စေ့ပြီးရှင်လန်းစွာကြွေးကြော်ခြင်းမရှိရဘဲရုံးရင်ခတ်ခြင်းအမှုကိုပြုရသောနေ့နီးပြီးငါသည်မကြာမမြင့်မီတင်၏အပေါ်သို့ငါ၏ဒေါသအရှိန်ကိုတွန်းလောင်းမည်တင်၌ငါအမျက်အလိုကိုပြည့်စုံစေမည်တင်အကျင့်အတိုင်းစီရင်မည်တင်ပြုမိသမျှသောယွန်းရှာပွဲအမှုတို့၏အကျိုးအဖြစ်ကိုဆက်ပေးမည်နှမျောဆုံးမှတ်ခြင်းမရှိဘဲတင်အကျင့်တို့၏အကျိုးအဖြစ်ကိုဆက်ပေးမည်တင်ပြုမိသောယွန်းရှာပွဲအမှုတို့သည်တင်အလယ်၌တည်ကြလိမ့်မည်ငါထာဝရဘုရားသည်ဒဏ်ပေးကြောင်းကိုသိရကြလိမ့်မည်နေ့ရက်ရောက်လာ၏အလှည့်ခံရခြင်းစေပြီးဒံပြာပွင့်ပြီးမာနကြီးပွားပြီးညင်းဆဲခြင်းအမြင့်မှအပြစ်တပြာပေါက်လေပြီးသူတို့အစည်းအဝေးသူတို့ပရိသတ်တစုံတစ်ယောက်မျှမကြံကျွင်းရသူတို့အဖို့ငိုကြွေးမိတမ်းခြင်းကိုမပြုရအချိန်စေ့ပြီးနေ့ရက်နီးပြီးဝယ်သောသူသည်ဝမ်းမမြောက်စေနှင့်ရောင်းသောသူသည်စိတ်မသာမညှိတွားစေနှင့်အကြောင်းမူကားထိုလူအစုအဝေးအပေါင်းတို့အပေါ်မှာအမျက်တော်သည်တည်လျက်ရှိရောင်းသောသူသည်အသက်လွတ်လျက်ရှိတော်လဲရောင်းသောမြေသို့ပြန်၍မလာရထိုလူစုအဝေးအပေါင်းတို့နှင့်ဆိုင်သောဗျာဒိတ်ယူပါယုံသည်မပြည့်စုံဘဲမနေရမတရားစွာကျင့်သောအဖြစ်အဘယ်သူမျှမတည်နိုင်ရစိတ်ခင်းခြင်းစေခြင်းငါတဘိုးကိုမှုတ်ကြတော်လဲအဘယ်သူမျှစိတ်ချ၍မသွားအကြောင်းမူကားငါအမျက်သည်ထိုလူအစုအဝေးအပေါင်းတို့အပေါ်မှာတည်လျက်ရှိပြင်၌ကားဓာရှိ၏အတွင်း၌ကားနာခြင်းမွတ်သိပ်ခြင်းရှိ၏လေပြင်းတွင်ရှိသောသူသည်ဓာဖြင့်သေလိမ့်မည်မြို့ထဲတွင်ရှိသောသူသည်နာခြင်းမွတ်သိပ်ခြင်းအပြင်ဆုံးလိမ့်မည်တို့ရာတွင်လွတ်သောသူတို့သည်လွတ်သောအခါအသီးအသီးမိမိတို့အဖြစ်ကြောင့်စိတ်မသာညှိတွားလျက်ဂျိုင်းသာချိုးကဲ့သို့တောင်ပေါ်မှရှိကြလိမ့်မည်ထိုသူရှိသမျှတို့သည်လက်အားရော၍ဒူးသည်လည်းအည်ဖြစ်လိမ့်မည်သူတို့သည်လည်းရှော့တဲ့အဝိတ်ကိုဝစ်စီလျက်ပြင်းစွာသောထိတ်လန့်ခြင်းနှင့်ကိုခြုံလျက်တယောက်မျှမကျွင်းမျက်နှာရှက်ကြောက်လျက်သပင်ဖြတ်လျက်ရှိကြလိမ့်မည်သူတို့ငွေကိုလမ်းသို့ပြည့်၍ရွှေကိုညစ်ညူးသောအရာကဲ့သို့မှတ်ကြလိမ့်မည်ထာဝရဘုရားအမျက်ထွက်တော်မူသောကာလ၌သူတို့ရွှေငွေသည်သူတို့ကိုကဲ့တင်ခြင်းကမတတ်နိုင်သူတို့အလိုဆန္ဒကိုမဖြေနိုင်ဝစွာမကြွေးနိုင်အကြောင်းမူကားထိုရွှေငွေသည်သူတို့ထိမိ၍မာယွင်းခြင်းအကြောင်းဖြစ်သည်သူတို့၌တင့်တယ်သောတစားအဖြစ်သူတို့မာနကိုတိုးပွားစေ၍သူတို့၌ဆက်ဆုပ်ဖွယ်သောရုပ်တုဆင်းတုတို့ကို၎င်းယွန်းရှာဖွယ်သောအရာတို့ကို၎င်းလှုပ်ကြသောကြောင့်ထိုတစားကိုညစ်ညူးသောအရာဖြစ်စေခြင်းကငါစီရင်မည်တပါးအမျိုးသားဒီဟုသောအာရမလူတို့သည်လူယူဖျက်ဆီးစေခြင်းကသူတို့လက်သို့ငါအပ်သဖြင့်သူတို့သည်ညစ်ညူးစေကြလိမ့်မည်ငါလည်းမျက်နှာလွှဲသည်ဖြစ်၍သူတို့သည်ငါ၏တန့်ရှင်းရာဌာနကိုညစ်ညူးစေကြလိမ့်မည်ဓမြတို့သည်ဝင်၍ညစ်ညူးစေကြလိမ့်မည်တန်ကြိုးကိုလှုပ်လော့အကြောင်းမူကားပြည်သည်လူအသက်ကိုတတ်ခြင်းအဖြစ်နှင့်ပြည့်၏မြို့သည်လည်းညင်းဆဲနှိပ်စက်ခြင်းနှင့်ပြည့်၏ထိုကြောင့်ကြမ်းကြုတ်သောလူမျိုးတို့ကိုငါဆောင်ခဲ့၍သူတို့သည်အိမ်များကိုသိမ်းယူကြလိမ့်မည်ခွန်အားကြီးသောသူတို့၏မာနကိုငါငြိမ်းစေမည်သူတို့တန့်ရှင်းသောအရက်တို့သည်ညစ်ညူးခြင်းရှိကြလိမ့်မည်ပျက်စီးခြင်းဘေးလာ၏သူတို့သည်ငြိမ်ဝတ်ခြင်းကိုရှာ၍မတွေ့ရကြဘေးတစ်ခုနောက်တစ်ခုသတင်းတစ်ခုနောက်တစ်ခုပေါ်လာလိမ့်မည်ပရောဖက်ထံမှဗျာဒိတ်ယူပါယုံကိုရှာတော်လဲမရကြယစ်ပရောဟိတ်တို့သည်တရားဟောသောအခွင့်အသက်ကြီးသောသူတို့သည်အကြံပေးသောအခွင့်ကိုမရဘဲနေကြလိမ့်မည်ရှင်ဘုရင်သည်ညီးတွားမြည်တမ်းလိမ့်မည်မင်းသားသည်မှိုင်တွေခြင်းအဝိတ်ကိုဝတ်ရလိမ့်မည်ပြည်သူပြည်သားတို့၏လက်တို့သည်တုန်လှုပ်ကြလိမ့်မည်သူတို့ကျင့်ကြသည့်အတိုင်းသူတို့၌ငါပြုမည်သူတို့စီရင်ကြသည့်အတိုင်းငါပြန်၍စီရင်မည်ငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်ဟုမိန့်တော်မူ၏ဒီကနေ့ဖတ်ရှုရမယ့်တုတ်တန်ကျမ်းအခန်းကြီး7မှာတော့စားစရာမရှိဘဲဝါကြွားသောသူထက်
အတရေမရှိကိုအလုပ်ကိုလုပ်ရသောသူသည်တာ၍ကောင်း၏ဟုတွင်တင်ထားပါတယ်ဖြောက်မှတ်သောသူသည်တရိษံဤအသက်ကိုပင်တနာတတ်တော်လဲမကောင်းသောသူဤဂယုဏမူကားရက်ဆက်ခြင်းဖြစ်၏လို့လည်းဖော်ပြထားပါတယ်မိမိလယ်မြေကိုလုတ်ကင်သောသူသည်အစာဝဝလင်လင်စားရတတ်ပြီးလျက်ပေါ်သောသူတို့နောက်သို့လိုက်သောသူမူကားဉာဏ်ပညာကင်းမဲ့ကြောင်းနှိုင်းရှင်ပြထားတာကိုကြားနာကြရမှာဖြစ်ပါတယ်တုတ်တန်ကျမ်းအခန်းကြီး7စားစရာမရှိဘဲဝါကြွားသောသူထက်အတရေမရှိကိုအလုပ်ကိုလုပ်ရသောသူသည်သာ၍ကောင်း၏ဖြောင့်မတ်သောသူသည်မိမိတရိษံအသက်ကိုနှမျောတတ်၏မတရားသောသူမူကားကရုဏာအရာ၌ပင်ကြမ်းကြုတ်တတ်၏မိမိလေယာကိုလှုပ်သောသူသည်ဝါစွာစားရ၏အချီးနှီးသောအမှုကိုစောင့်သောသူမူကားဉာဏ်ချို့တတ်၏မတရားသောသူသည်လူဆိုးသုံးတတ်သောကြော့ကွင်းကိုအလိုရှိ၏ဖြောင့်မတ်သောသူ၏အမြင့်မူကားအသီးကိုတီးတတ်၏ Hi, my name is Father Mike Schmitz. ဒီကနေ့ဩဝါဒပိုင်းမှာ Father Mike ကဟေရှာယအနာဂတ်ကျမ်းအခန်းကြီး45ကိုကိုးကားပြီးဖျားသခင်ဟာဣသရေလမဟုတ်တဲ့ဘာသာပကုရုဘုရင်ကိုဗိတ်သိက်ခံရသောသူအဖြစ်သုံးပြီးမိမိလူမျိုးကိုကယ်တင်ခဲ့ကြောင်းရှင်းပြခဲ့ပါတယ်။ဒါဟာဖျားသခင်ကအသင်းတော်ဒါမှမဟုတ်ယုံကြည်သူများကြားမှာတင်မကပဲလောကကြီးတစ်ခုလုံးနဲ့တမိုင်းကြောင်းတစ်ခုလုံးကိုပါအစိုးရတော်မူကြောင်းပြသနေတာဖြစ်ပါတယ်။တို့တွေမထင်မှတ်ထားတဲ့လောကီအခြေအနေတွေနဲ့လူအပေါင်းကိုလည်းဖျားသခင်ကမိမိအလိုတော်တိုင်းအသုံးပြုနိုင်ပါတယ်လို့ထောက်ပြထားတာပါ။ဟေရှာယအနာဂတ်ကျမ်းအခန်းကြီး46မှာတော့ Prophet ကအလွန်လှပတဲ့နှိုင်းရှင်ချက်တစ်ခုကိုပေးထားပါတယ်။ Father Mike ကအာနာစီးစိမ်ဂုံဒရက်စတဲ့လောကီရုပ်ထုတွေဟာတို့တွေအတွက်ဝန်တုပ်ဝန်ပိုးဖြစ်စေပြီးလူတို့ကပြန်လဲထမ်းပိုးနေရတာဖြစ်ပါတယ်။ဒါပေမဲ့စစ်မှန်တဲ့ဖျားသခင်ကတော့တို့ကိုမွေးစားကနေအသက်ကြီးသပင်ဖြူသည့်တိုင်အောင်ချီပိုးမဆပေးတဲ့ဖျားဖြစ်ပါတယ်လို့ထောက်ပြထားတာပါ။ဒီကနေ့ဖတ်ရှုခဲ့ရတဲ့တုတ်တန်ကျမ်းမှာတော့စစ်မှန်တဲ့ဖြောက်မှတ်ခြင်းဆိုတာဘာသာရေးအလေအထတမဟုတ်ပဲစကားမပြောနိုင်တဲ့တိရစ္ဆာန်လေးတွေအပေါ်ဂရုဏာထားခြင်းဖြစ်ကြောင်းတွင်တင်ထားပါတယ်။ဒါအပြင်အမျက်အစွန်းလွယ်ရတဲ့ရက်ပေါ်သောလမ်းကြောင်းများနောက်သို့မလိုက်ပဲမိမိတာဝန်ကိုရိုးသားစွာစိတ်ရှည်လက်ရှည်လှုပ်ဆောင်ခြင်းကသာစစ်မှန်သောမင်္ဂလာကိုဆောင်ကျင်းပေးပါတယ်လို့ဆိုပါတယ်။ဖြောက်မှတ်သူရဲ့အမြင့်ဟာဖျားသခင်၌ဆွဲစိုက်ထားတာကြောင့်ကောင်းသောအသီးကိုတီးစေပါတယ်လို့Father Mikeကထောက်ပြခဲ့ပါတယ်။ဆုတောင်းကြစို့ကိုရောရှင်ထာဝရဘုရားကိုရောဤနှုတ်ကပတ်တော်အားဖြင့်တပည့်တော်တို့ကိုသင်ကြားပေးတော်မူတဲ့အတွက်ကျေးဇူးတင်ပါတယ်။တမိုင်းတစ်ခုလုံးကိုအစိုးရတော်မူသောကိုရောရှင်ဤအချုပ်အခြာအာဏာကိုယုံကြည်ကိုးစားပါ၏။လောကီဝန်တုပ်ဝန်ပိုးများကိုထမ်းပိုးမထားဘဲငယ်စဉ်ကတည်းကစ၍အသက်ကြီးသည့်တိုင်အောင်ချီပိုးမားဆတော်မူသောကိုရောဤလက်တော်ပေါ်သို့အကျွင်းမဲ့အနှံပါ၏။နေ့စဉ်ဘဝ၌တရိစ္ဆာန်များအပေါ်၌ပင်ဂရုဏာထားရှိလျက်ရိုးသားစွာလောက်ကင်စားတော့ကဖြောင့်မတ်ခြင်းအသီးကိုတီးနိုင်စေတော်မူပါအာမင်မနက်ဖြန်273ရက်နေ့မှာဟေရှာယကျမ်းထဲကဘာဘူးလုံရဲ့ကြာဆုံးခြင်းနဲ့ဣသရေလတွေကိုဒုက္ခမီးဖို့ထဲ၌စမ်းသပ်စစ်ဆေးတော်မူခြင်းယေစကြည်လကျမ်းထဲကဂျေရုဆလင်ဗိမာန်တော်အတွင်းဆက်ဆုပ်ဖွယ်ရုပ်ထုကိုးကွယ်မှုများအံ့ဖွယ်စိတ်အာရုံမြင်တွေ့ရခြင်းနဲ့တုတ်တန်ကျမ်းပါသင်ခန်းစာများကိုဆက်လက်လေ့လာကြပါမယ်။မနက်ဖြန်မှာပြန်ဆောင်ကြပါမယ်။ကြည့်ရှုခွန်အားယူသူတယောက်စီတိုင်းအပေါ်ဖျားသခင်ကောင်းကြီးပေးပါစေ။အာမင်။